ပရိသတ်များအားလုံးမေးမင်္ဂလာပါရှင်။ချန်နယ်ဘီအားနဲ့ပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တမ်မုံမြေအကြောင်းပဲဖြစ်ပါရယ်။ပရိသတ်ကြီးပြည်သူအခြေတော်မင်းသမီးလေးတမ်မုံမြအဆိုရင်တော့အနုပညာလောကမှာအောင်မြင်မှုတွေကိုတခဲနဲ့ပိုင်ဆိုင်ထားပြီးပရိသတ်တွေဝဝကွယ်အားပေးခြင်းကိုရရှိထားတဲ့ထိုက်တန်မင်းသမီးတစ်လက်ပဲဖြစ်ပါရ
လူမှုကွန်ရက်ပေါ်မှာအမြဲတမ်းတင်ပြလေးရှိပါတယ်။အခုဆိုရင်တော့ခင်မွန်းဖြစ်သူနဲ့အတူချင်းစရာသားလေးရဲ့တမီးလေးရဲ့နဲ့အတူတာယာရဲ့မိသားစုလေးကိုပိုင်ဆိုင်ထားပြီးဘဝကိုရိုးရှင်းစွာနဲ့ဖြတ်သန်းလျက်ရှိပါတယ်။ဒီတစ်ခါမှလည်းသူမဟာတနေ့တကြာဝါလာခဲ့တာကြောင့်ခင်မွန်းဖြစ်သူကသူမကိုနမပြောင်တစ်ခုပေးခဲ့ကြောင်းအခုလိုပြောလာပါတယ်။တမုံမြင့်ကအချစ်ခင်ရတဲ့ကောင်မလေးတွေကပို့ပြီးဝါလာတယ်တဲ့။ကိုကူကပြောတယ်ကိုကိုကိန်ဝဲဆက်တဲ့ကိန်ဝင်းဆက်လက်မဟုတ်ဘူးနော်ဆိုပြီးခင်မိုးပေးထားတဲ့နေမဲလေးကိုပရိသတ်ကြီးအားထုတ်ပြောလာတာပဲဖြစ်ပါတယ်။ပရိသတ်ကြီးနဲ့ချစ်သက်လေးရဲ့နေမဲလှလှလေးကိုကြည့်ပြီးသဘောကျနေမယ်လို့ထင်ပါတယ်နော်။တမုံမြင့်ဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့လူရှိမယ်လို့မထင်ပါဘူးနော်။ဆယ်စုနှစ်နှစ်ခုတန်အောင်လို့အောင်မြင်ကြောကြားခဲ့သူဖြစ်ပြီးတော့အခုချိန်ထိနဲ့တမုံမြင့်ရဲ့ဆန်းကကျမသွားပဲနဲ့အောင်မြင်နေစေပဲဖြစ်ပါတယ်။အဲ့ဒီလိုအောင်မြင်မှုတွေများစွာပိုင်ဆိုင်ထားတာကြောင့်မြမစေအကြီးဆုံးအမှုပညာရှင်တွေထဲမှာတယောက်အပါဝင်ပဲဖြစ်ပါရယ်နော်။သမုံမြင့်ဟာပျော်ပျော်နေတတ်တဲ့သူဖြစ်ပြီးတော့သူတငယ်ချင်းတွေသူအနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းသူပဲဖြစ်ပါရယ်။သမုံမြင့်ဟာကြားရဇက်ယုံဇက်ကောင်နိုင်ကိုလည်းပြည်ပြင်းအသရုပ်ဆောင်နိုင်ခဲ့လို့အမှုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါရယ်။သမုံမြင့်ဟာအလူအတန်းတွေကိုလည်းရက်ရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုံးကြီးတွေနဲ့တဲ့ကြီးရွယ်အိုတွေကိုလှူဒန်းလေရှိပါတယ်။ပရိသတ်တွေကိုအရင်ချစ်တဲ့သမုံမြင့်ဟာမကြာခဏဆိုသလိုပုံအတလေးတွေတင်မရနဲ့လိုင်းလွင်နာတွေကိုလည်းပြုလုပ်လေရှိပါတယ်။ပရိသတ်တွေကလည်းအဲ့ဒီလုံရည်လေးကိုတဆင့်ပြန်လဲရှဲကြပြီးတော့လူအများကြီးရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်။ချနပီပရိသတ်ကြီးအတွက်တဲ့လေးတွေကိုပြန်လေကူးယူပြီးတော့တင်ဆက်ပေးလိုက်ပါရယ်အမှုပညာတဲ့လေးတွေကိုပုပ်ပပလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ပေးဖို့မမေ့နဲ့နော်